အစင်းမြင့်ဆိုင်ကပင်းနီဆူလာဟိုတယ်တွေကိုဖွင့်လင်းလောက်ကိုင်းနေတဲ့ဟောင်ကောင် and ရှန်ဟိုင်းဟိုတယ်စ်ဟော်လဒင်းကုမ္ပဏီဟာရန်ကုန်မြို့မှာတည်ဆောက်နေတဲ့ဒေါ်လာ830000ဆောက်လုပ်ရေးစီမံကိန်းကိုတနှစ်ကြာရနှားထားမှာဖြစ်ကြောင်းမေလာ21ရက်နေ့ကကြေညာခဲ့တယ်လို့နေခင်အရှာသတင်းစာကဖော်ပြခဲ့ပါရီမြန်မာနိုင်ငံမှာအကြောင်းမသိတဲ့အချိန်လေးအချင်းနေကြောင့်ပင်းနီဆူလာရန်ကုန်ဟိုတယ်တည်ဆောက်ရေးစီမံကိန်းကိုဆန်းနှလားကြာရာကြီးရဆိုင်ထားဖို့မိဖက်တွေနဲ့သဘောတူညီမှုရရှိခဲ့တယ်လို့ဟောင်ကောင်စတော့အချင်းစီရင်ဝင်ဟိုတယ်လုပ်ငန်းရဲ့ မှုဆောင်ချုပ်ဖြစ်သူク ्ले メンスကော့ကမေလ21ရက်နေ့မှာပြုလုပ်တဲ့ company နှစ်ပက်လက်အစည်းအဝေးမှာရှယ်ယာရှင်တွေကိုပြောကြားခဲ့ပါတယ်မြန်မာနိုင်ငံရဲ့အခြေအနေကိုဆက်လက်စောင့်ကြည့်သွားမှာဖြစ်ကြောင်းနဲ့အခြေအနေတွေတည်ငြိမ်သွားတာနဲ့အဲ့ဒီစီမံကိန်းကိုအမြန်ဆုံးပြန်ဆัดတင်နိုင်ဖို့မျှော်လင့်ပါတယ်လို့လည်းသူကပြောပါတယ်အဲ့ဒီစီမံကိန်းမှာရန်ကုန်မြို့လေရှိ Colony Kids Time မြမဘီရက်တာရုံးချုပ်ဟောင်းကိုအခန်းပေါင်း88ခန်းပါ Peninsula Hotel ဖြစ်ပြည်စင် moment တည်ဆောက်မှုလေပါဝင်နေတာဖြစ်ပါတယ် Hawkon and Shanghai Hotels Company ကအဲ့ဒီစီမံကိန်း 80ရာခိုင်နှုန်းကိုပိုင်ဆိုင်ပြီးကြန့်ရှိတဲ့30ရာခိုင်နှုန်းကိုတော့မြန်မာနိုင်ငံရဲ့ထိပ်တန်းပုဂ္ဂလိကပိုင်စီးပွားရေးလုပ်ငန်းစုကြီးတစ်ခုဖြစ်တဲ့ Search Brand and Associate လောက်အောင်ရှိစာရင်းဝင်ကုမ္ပဏီတစ်ခုဖြစ်တဲ့ Yoma Strategic Investment နဲ့ First Myanmar Investment တို့ကပိုင်ဆိုင်ထားတယ်လို့သိရပါတယ်။ Yoma Central လို့အမည်ပေးထားတဲ့၎င်းလုပ်ငန်းစုကြီးရဲ့အထင်ကရစီမံကိန်းမှာ Peninsula Hotel တည်ဆောက်မယ့်စီမံကိန်းလည်းပါဝင်နေတာပါ။ ကျိုမားစင်ထရယ်စီမံကိ ngũ ယာယီရဆိုင်လိုက်ပြီးတက်ဆိုင်တဲ့အဖွဲ့အစည်းအလုံးဟာအဲ့ဒီစီမံကိ ngũ ကိုပြန်ဆအပ်တင်ဖို့စိတ်ပိုင်းဖြတ်ထားဆဲဖြစ်တယ်လို့ကော်မတီပြောခွင့်ရပုဂ္ဂိုလ်တဦးကမေလ22ရက်နေ့မှာပြောပါရတယ်။ဟောင်ကာကော်မတီရဲ့ Group Coverate Affairs ဆိုင်ရာ Director ဖြစ်သူ Lin Mu Holland ကအဲ့ဒီစီမံကိ ngũ ကိုယာယီရနှားထားဖို့ပြီးခဲ့တဲ့ AB လကသဘောတူညီခဲ့တာဖြစ်တယ်လို့ပြောပါရတယ်။စီမံကိ ngũ ပြန်ဆအပ်တင်ဖို့အတွက်လိုအပ်တဲ့အခြေအနေတွေနဲ့ပတ်သက်ပြီးအသေးစိတ်ပြောဆိုဖို့ဆွေးနွေးနေကြောင်းနဲ့ဘေးကင်းလုံခြုံမှုကထိတ်တန့်ဥစားပေးဖြစ်တယ်လို့လည်းသူမကပြောဆိုခဲ့ပါရတယ်။ပြီးခဲ့တဲ့ အဂ္ဂော်လာကအထီလကားကုမ္ပဏီဟာစီမံကိန်းကို2022ခုနှစ်မှာအပြီးသတ်နိုင်ဖို့ခက်မှန်းထားခဲ့တာဖြစ်ပါတယ်။မလအတွင်ကထုတ်ပြန်ခဲ့တဲ့ကုမ္ပဏီနှစ်ပက်လက်စီရင်ခင်းစာမှာတော့လက်တလော့ကျမ်းပတ်မှုအခြေအနေတွေနဲ့မတူညီတဲ့အခြေအနေတွေအပေါ်အလွန်စိုးရိမ်မိကြောင်းနဲ့အဒီစီမံကိန်းနဲ့ပတ်သက်ပြီးခြားမက်ဖို့လိုအပ်နေတဲ့ရေရှည်ဆုံးဖြတ်ချက်တွေအတွေ့ရောချက်ချင်းတုံ့ပြန်ဆောင်ရွက်ဖို့လိုအပ်နေရတဲ့အတွေ့ပါသုံးသက်အကဲဖြတ်မှုတွေဆက်လုပ်သွားမှာဖြစ်ကြောင်းဖော်ပြထားတယ်လို့သိရပါတယ်။